啊，ကျွန်တော်ဒီနေ့တမော knowledge sharing နေနဲ့ပြောပြမှာကtrain level ကြီးသွားလိုက်မယ်เนาะဆိုတော့ဒီတမောမှာ wounded set တွေပါတော့ဗောနော် wounded grain တွေပါတော့ဗောအဲ့ဒီ wounded grain တွေကသူ့မှာစာရေးတာဒီမှာကြည့်အောင်ဒီမှာဆိုရင်SWL 30.5 ตันအပြောင်26မီတာလို့ရေးတာအဲ့တော့ SWL ကြောင်းရင်ရှင်းပြရင် safe walking limit လို့ခေါ်ပါတယ် safe walking limit ဆိုတာဒီ grade ချောင်းဟာဒီဖော်ပြထားတဲ့ဒီခုခါနေချိန်ပြီးတော့ပုံစံကိုเนาะအချိန်3ခုရှိပါတယ်ဆိုတော့အချိန်3ခုဆိုတာဘယ်လိုဟာမျိုးလဲဆိုတော့ကျွန်တော်တို့ဒီ lowering အောက်ကိုချနေတဲ့အချိန်lifting မနေတဲ့အချိန်နဲ့ hanging ဆိုတာဒီချိတ်ဆွဲထားတဲ့အချိန်အားလုံးမှာဒီ 30.5 တန်ဟာရှိတဲ့ကုန်စည်အတွက်ကိုဒီ grain ကစိတ်ချစွာကင်တွဲအသုံးပြုနိုင်တယ်လို့ရွေတာဖြစ်ပါတယ်ဆိုတော့ဒီ safe walking limit ကိုဒီတမောရဲ့ဒီဘူးမှာရေးထားတဲ့ဒီတမောဒီဟာဒီ grain ရဲ့ဘူးမှာရေးထားပါလဲဆိုတော့ဒီအောက်ကလူတွေကလည်းသိအောင်ပေါ့နော်ဒီအောက်ကလူတွေမြင်သာအောင်ဒါရေးထားတာဖြစ်ပါတယ်30.5 တန်ဒီခုနပြောတဲ့အချိန်3မျိုးပေါ့နော်ဟော lifting ရယ်lifting ရယ်ကျွန်တော် lowering ရယ်နောက်ပြီးတော့ခုနပြော hanging ဆိုတဲ့ condition 3မျိုးမှာsafe ဖြစ်အောင်safe ဖြစ်တယ်လို့ပြောတော့ဒီ grain တစ်ချောင်းက 30.5 တန်နိုင်ပါလေအဲ့တော့ဒီ safe walking limit ပေါ့နော် SWL ဘယ်လိုတွက်လဲဆိုတော့formula ရှိပါတယ်ဆိုတော့အဓိကတော့ minimum braking load လို့ခေါ်ပါတယ် minimum braking load ဆိုတာဒီ grain ကို test လုပ်တဲ့အချိန်မှာဒီတမောရဲ့ဒီ grain ရဲ့ wire joe ပဲဖြစ်ဖြစ်သူ့ဆိုင်ရာတက်ဆိုင်ရာ set တွေပါပဲဖြစ်ဖြစ်ပြတ်တောက်နိုင်တဲ့အားတစ်ခုပေါ့နော်ဥပမာတန်40လည်းဖြစ်ခြင်းဖြစ်မယ်50လည်းဖြစ်ခြင်းဖြစ်မယ်အဲ့လို test လုပ်တဲ့မတဲ့အချိန်မှာ maker အရင်စမ်းပါတယ် maker အရင်စမ်းကျွန်တော် minimum braking load ဆိုတာဥပမာတန်50မှာဒီကောင်ပြဿနာဖြစ်လာတန်50မှာ joe လာတန်50မှာ set တွေကမိလာလားဒါမှမဟုတ်လည်း wire ပြတ်သွားလားဒီလိုဟာမျိုးပေါ့အဲ့ဒီဟာကိုဘာနဲ့စားလဲဆိုတော့ကျွန်တော်တို့ကဒီSOF လို့ခေါ်တာပေါ့ဒီ safety factor နဲ့စားပါတယ် safety factor ကဘယ်လိုဟာမျိုးလဲဆိုတော့သူ့ရဲ့ maker ကနေတွက်တာပါဥပမာဒီ minimum braking load တန်60ဆိုရင် safety factor ကို5လို့ထားရင် 5 ကစားပလိုက်တာ safety factor ကို4နဲ့စားမယ်ဆို4နဲ့စားတယ်ဆိုဒီလိုမျိုးစားလိုက်တာပေါ့စားလိုက်ပြီးရှင်းအဖြစ်ဘာဖြစ်လဲဆိုတော့လုံးလုံးစိတ်ချရတဲ့ဂိမ်းကနေထွက်လာမှာပေါ့ဥပမာ safety factor 5နဲ့စားရင်တန်80ကိုစားလိုက်ရင်ကျွန်တော်တို့ကဒီတဝက်ပဲထွက်လာမှာပေါ့ဆိုအဲ့ဒီဟာကိုလုံးလုံးစိတ်ချတော့အသုံးနိုင်တယ်ဆိုပြီးတော့ဆိုလိုတာဖြစ်ပါတယ်ဒီ safety factor တော့ဘယ်သူကတွက်လဲဆိုတော့ဒီသူ့ရဲ့ maker ပေါ့ maker ကဒီ grain type ထားတဲ့ကျိုးနဲ့ဒီစောက်ထားတဲ့ construction မှာမူတည်ပြီးတော့ safety factor ကိုတတ်မှတ်ပါတယ် factor ကိုသူ့ရဲ့ညွှန်ကိန်းကိုတရားဝင်ကြတော့ SOF လို့ခေါ်ပါတယ်เนาะဆိုဒီဟာနဲ့တွက်ပြီးတော့စားပြီးတော့ဒီဟာကိုတတ်မှတ်တာပါအဲ့တော့ဒီ grain တစ်ချောင်းကခုနပြော30.5တန်ที่เล่ได้กงสีอยู่ติดสอนနိုင်มาဒါ train มายีราได้ SWL safe walking limit จองออกกะหลูนี่แหละติดอย่างตัวชิ้นปะဖြစ်ပါတယ်ဆိုတော့ဒီတော့တော့ပါทีนี้တော့ဒီ gunway ฉะราดาจีเนี่ย free boat မြင့်တော့เนาะกုံတင်တော့มาဖြစ်တဲ့အတွက်จองဒီตมောอ่ะ lightest sea going condition ဆိုတာရှိပါတယ် lightest sea going condition ဆိုတာဘာလဲဆိုတော့ဒီตมောတစ်စီးอ่ะပင်လယ်ပြင်မှာထွက်ဖို့ပေါ့เนาะအနည်းဆုံးဒီအပေါ်ဟိုကုန်းဝန်ပေါ်ဆုံးဘယ်တော့ထိထားလို့ရလဲဆိုတော့ရှိပါတယ်ဆိုတော့ပုံမှန်ဆိုရင်ဒီမှာကြည့် proper immersion ကပေါ်နေတယ်ဆိုတော့ဒါပါလဲဆိုကုန်းတင်မှု ready ဖြစ်အောင်ဒီသမောတွေကဒီကန်းနာကတ်တဲ့အချိန်မှာ bike ထဲမှာထည့်တဲ့ရေတွေကိုထုတ်ထားတာဖြစ်ပါတယ်ကြိုပြီးတော့ဆိုတော့အဲ့လိုထုတ်ထားရဲဆိုတော့သူကသမောမှာဝန်းရည်ဆိုတာရှိပါတယ်ဝန်းရည်ဆိုတာဘာလဲဆိုတော့သမောတစ်စီးကကုန်းပြည့်တဲ့အချိန်မှာတက်နိုင်တော့သူ့သမောမှာရှိတဲ့ဝန်းတင်တွေရေတွေစီတွေအားလုံးတက်နိုင်တော့ထိန်းကြည့်ရတာဖြစ်ပါတယ်ကုန်းအများဆုံးတင်နိုင်တဲ့ပမာဏကဝန်းရည် 0 ရှိတဲ့ပမာဏဖြစ်ပါတယ်။ဘိုက်ထက်မှာရှိတဲ့ရေပေါ့နော်။ဆိုတော့ဘိုက်ထက်မှာရေပါလို့ထည့်တယ်ဆိုတော့ရေမထည့်ရင်ဒီတမောကြီးကဘောလုံးကြီးဖြစ်နေမှာ။ဘောလုံးကြီးဖြစ်ရင်သူကဘာဖြစ်လဲဆိုတော့ဒီ propeller ကြီးကပေါ်နေမယ်။ဒီဟာကပေါ်နေတဲ့အချိန်မှာပန်ကရေရက်တဲ့အချိန်မှာအပေါ်မှာ propeller immersion percentage နည်းလေလေရေသူကတမောက speaker effect ဖြစ်နေတယ်။တမောခါတယ် vibration ဖြစ်တယ်။နောက်ပြီးတော့ဒီတမောကြီးကဒီမောင်းနေတဲ့အချိန်မှာ speed နေရဘူးနော်။ဒီ propeller ကလည်းရေထဲမှာမြုပ်နေမှာ။အဲ့လိုမြုပ်ဖို့ကုံမပါပဲထွက်တဲ့အချိန်မှာတမောရဲ့ bike ထဲကိုရေတွေထည့်ကြပါတယ်ရေထည့်ရင်ခုနပြောတဲ့တမောကြီးကညစ်သွားတာပေါ့ body sinkage လို့ခေါ်ပါတယ်
နှစ်သွားတဲ့အချိန်မှာဒီ drop ကများလာတာပေါ့နော်ဒီ drop ကများလာတာပေါ့အဲ့တော့ဒီသမောကြောင့်ကိုကြည့်မယ်ဆိုရင်များသွားပြီဒီမှာလုတ်လိုင်းပေါ့ဒီလုတ်လိုင်းဆိုရင်သမောကုန်အများဆုံးတင်နိုင်တဲ့ပမာဏက9.8 မီတာလောက်ပါရှိတယ် 9.8 မီတာလောက်ပါရှိတယ်ဆိုတော့ဒီကာဂိုတင်ရင်းနဲ့ဓာတ်ကြီးတစ်ခုကမြုပ်သွားဘေးအထိမြုပ်သွားမှာဆိုဒီ level အထိကိုမြုပ်သွားတယ်အဲ့အထိကိုကုန်တင်နိုင်တာပေါ့နော်ဟာ maximum တင်နိုင်တဲ့ကုန်ပေါ့အခုကျတော့သူကဟိုဟာအပေါ်ဖော်လာတာပေါ့ကုန်တင်မှုတင်းတင်းနဲ့တန်3000လောက်တင်မယ်ဆိုရင်ဒီကောင်ကြီးကဘိုက်ကြီးကညစ်သွားမှာပေါ့နော်အဲ့တော့အဲ့ဒီဒီ lighter sea going condition မှာဒီချတဲ့ gunway ဟာဥပဒေရှိပါတယ်ချနေတိုင်းချလို့မရဘူးအဲ့တော့ဒီတမောတီဆောက်တဲ့လူတွေကဒီ gunway ကြီးဟာဒါစုထောင်ကြီးဖြစ်နေတာပေါ့နော်အဲ့ဒီ condition က horizontal plate ကနေပြီးတော့30 degree ထက်ကိုကျော်လို့မရဘူးဆိုတော့အဲ့ဒီဟာကိုတွက်ပြီးတော့ထားရတယ်ပေါ့ construction ကဆိုတော့ဒီ angle ကိုကြည့်မယ်ဆိုတော့လက်ရှိမှာဒါကျွန်တော်ပြောလို့ရတယ် maximum angle ကိုရောက်နေပြီ30 degree ကိုရောက်နေအဲ့ကြောင့်မလို့ဒီလေကားကမတ်နေတာဖြစ်ပါတယ်ဆိုတော့ဒီတမော construction လုပ်တဲ့ဟာဒါအဲ့ဥပဒေကိုလေ့လာရပါတယ်။အဲ့တော့တမောဒီ gunway မလာတဲ့နေရာနဲ့ဒီ angle ပေါ့ဒီ angle 30 degree ထက်ကိုမကျော်ရပါဘူး။အဲ့တော့သူ့ရဲ့ဒီ changing step တွေကိုကျွန်တော်ကြည့်ကြည့်ပါမယ်နော်။ဒီ changing step တွေကဒီမှာတို့လားအတက်ဖြစ်နေပြီ။အတက်ဖြစ်ချင်အောင်ဆိုလိုတဲ့ခြင်းအားဒီကောင်ဒီ30 degree maximum ကိုရောက်နေပြီလို့ပြောတာ။အဲ့တော့ဒီလေကားကဒီလို angle မှာရှိတယ်နေနေဟာမှာရှိတယ်ဆိုဒီဟာခက်ဆောင်းဆောင်းလေးဖြစ်တယ်ဆိုတော့ဒီအောင်အချိန်မြင့်ကြည့်လို့ရအောင်အဲ့တော့ဒီ step တွေကိုကြည့်မယ်ဆိုရင်အတက်မဲ့လေကားကြီးအမြင့်ပါ step တွေက horizontal ဖြစ်နေတယ်ဒီလိုနင်းလိုက်လို့အပြားလိုက်ဖြစ်နေပြီကျွန်တော်သိတယ်ဒီအောင် angle များနေတယ်အဲ့တော့ဒီ gunway ဆောက်တဲ့လူတွေကနေလိုက်ကြည့်မယ်ဆိုရင်ဒီလေကားရဲ့ပုံစံကဒီလို degree အဆောင်နဲ့သွားလာတာဖြစ်ပါတယ်ဒီလိုမျိုးအတက်နဲ့သွားလာတာမဟုတ်ပါဘူးဆိုတော့ဆိုလိုတာဒီတမောကြီးရဲ့အနေပြမောင်မတည်ပြီးတော့ဒီ angle တိုင်းမှာ safe ဖြစ်တဲ့ angle ကိုသူချိုးရတာဖြစ်ပါတယ်ဒီလိုတက်သွားပြီဆိုရင်တက်တဲ့လူအနေနဲ့လဲပေါ့နော်အဲ့ဒီမရှိအောင် drip ရအောင်ဒါအချိန်လုံးဒါဆက်ပြီးစဉ်းစားတာဖြစ်ပါတယ်တမောသားတိုင်းသိပါတယ်ဒီတမောဘောကူတက်နေပြီဆိုစောင့်ပြီးတော့မတက်အောင်ပေါ့စောင့်တက်လေးလေးဒီကလှုပ်လေးလေးဖြစ်ပါတယ်အဲ့တော့ဟောခေါပါလေးနဲ့ပဲဖြည်းဖြည်းပဲတက်ပါတယ်ဆိုတော့ဒါကတော့သမောရဲ့ combination လေတော့လို့ခေါ်တဲ့ဂန်ဝင်ကြောင်းဖြစ်ပါတယ်ဟိုစက်ကွန်ထရိုးကမျက်လုံးပေါ့နော်အဓိကတော့ဆိုတော့ဒါပုံမှန်တိုင်းဆိုတော့ဒါပုံမှန်ကြီးပဲပေါ့အကျမ်းစစ်ပေးဒုတိယကတော့ inspector မျက်လုံးပေါ့ inspector မျက်လုံးပါဆိုဒီမှာတော့ wine ချင်းလေးတွေတွားနေတွေ့ရတယ်နော်စီအဲ့စီအောက်ကိုကြာခုနိုင်ရေဆိုတော့အဲ့စီကဘေး source ကသွားလဲဆိုတော့ကျွန်တော်ပြီးမှလိုက်ရမှာပေါ့နော်ဆိုတော့ဒါအဲ့ဒီ map inspector ရဲ့မြင်ကွင်းတစ်ခုပေါ့မျက်လုံးပေါ့နော်ဆိုတော့ one of the factor